Hello guys and girls, it's me wife Uncle Laura again from www.sunnygora.com นี่ကျွန်တော်မနေ့ကသင်ခန်းစာကိုနည်းနည်းပြန်လွှဲမယ်မနေ့ကကျွန်တော်ပိုလိုဆိုတဲ့ class module တစ်ခုကိုဖန်တီးခဲ့တယ်ပြီးတော့ဒီနေ့မှာကျွန်တော် fashion တစ်ခုထည့်ထားတယ် fashion နာမည်ကကိုလာတယ်ကိုလာဆိုတဲ့ fashion ကသူ့ကိုခေါ်ခွင့်ရရင် I'm a third module ဆိုတဲ့အဖြစ်ကိုထုတ်ပေးမယ် one for cool of creative ဆိုတဲ့အဖြစ်ခုကျွန်တော်အဲ့ module လမ်းခေါ်သုံးနေမယ် module ကိုခေါ်သုံးမယ်ဆိုတော့အရင်ဆုံး module ကို import လုပ်ရတယ် import import တော့ import လုပ်မဲ့ module အပီအိုအလိုပိုလိုဖြစ်တဲ့အဲ့ဒါဆိုရင် module import လုပ်လာပြီဆိုကျွန်တော်အဲ့ module ကို import လုပ်ပြီးလမ်းသုံးလို့ရပြီ polo.kol ရာကိုလာဆိုပြီးတော့ဒါဆိုရင် I'm a third module wifi polo created ဆိုပြီးဖြူချတယ်နောက်တစ်ပြည့်ကျွန်တော်သုံးလို့ရတာ variable event တွေမှာတူလောင်ပြီးသုံးယူရတယ်ဥပမာဆိုကြပါဦးကျွန်တော် go outline goofy goofy ဆိုတဲ့ variable event မှာ event ကို tempo ကို polo.kol ရာကိုလာဆိုပြီးတော့ရေးပြီးထည့်ထားလိုက်ဒါဆိုရင်နောက်ပိုင်းကျရင် go outline goofy ကိုပေါ်တုံးတဲ့ခါကျရင် I'm a third module wifi polo created ဆိုတဲ့ tempo ကိုကြာအဲ့တော့နောက်ကျရင်ကျွန်တော်အရှိအခုံမြေးနေတော့ဘူး variable တစ်ခုတက်မှတ်ပြီးတော့အဲ့ variable ကိုပေါ်ရေးလိုက်မယ်ဒါဆိုရင် polo.cola ဆိုတော့ polo module တွေက cola ဆိုတဲ့ function ကအလိုတရာအမှအဖြစ်ထုတ်ပေးလိုက်မယ်ဒါကတော့ module တွေတိုင်းရမတုံ့ပြန်နဲ့ကျွန်တော် module တွေစာ variable ကိုထည့်ပြီးသုံးပြတာပါ Okay ဒီလိုလေးသုံးလို့ရတော့သိနေခြင်းလို့ကကျွန်တော်ဒီမှာခု variable တစ်ခုတည်ဆောက်ပြီးဆုံးမယ်နောက်တစ်ခုကျွန်တော်တို့တည်ထားရမှာဆိုအရင်သင်ခန်းစာမှာသင်ခဲ့ပေးဦးတယ် module တွေကိုအလုပ်လုပ်နေတဲ့အချိန်မှာဒုတိယတစ်ချိန်ပဲ import လုပ်လို့ရမယ်နောက်တစ်ချိန်လာပြီး import လုပ်လို့မရဘူးတကယ်လို့တစ်ခုခုပြောင်းရင်ဟိုမှာ wifi cola အစားကျွန်တော်တို့တစ်ခုခုပြောင်းလိုက်မယ် SOME ဟိုဝင်လေးစောင်းဝါလို့ပြောင်းလိုက်မယ်ဒီလိုပြောင်းပြီးတော့ကျွန်တော် file save ဆိုပြီးတော့ save လိုက်ရင်မလိုက်လာခေါ်ကြည့်ပါကျွန်တော်တို့ဟိုမှာ PO အဲ့လို polo.kol ရာ cola ဆိုပြီးခေါ်ကြည့်ဒီမှာ wifi cola create လို့ပဲပြနေလိမ့်မယ်ပြောင်းလို့မရဘူးဖြစ်နေတယ်ဒီလိုပြောင်းကျွန်တော်အဲ့ဒါကိုပြုမနေ့ကသင်ပြခဲ့ရတဲ့မှာဒီခုပြောင်းကြတဲ့ပါဆိုရင်ပြောင်းတဲ့ဟာကိုပြောင်းလိုက်ပြောင်းပြီးရင် file ကို save လိုက် save ပြီးရင်ဒီ python share ကိုဒါပိတ်လိုက်ပိတ်ပြီးအသင့်ပြန်လုပ်လာလို့ပြောတယ်အခုဒီနေ့ရောအဲ့လိုလုပ်ဆရာမလို့ပြောဘူးဒီနေ့ကျွန်တော်နီးတစ်ခုရလာပြီ reload ဒီ reload ဆိုတဲ့နေပါ reload ဆိုတဲ့နေကတော့ reload ဆိုတဲ့ function ကတော့ငါ module တစ်ခုကိုပြန်ပြီးတော့ reload လုပ်ပြီးတယ်ဥပမာကျွန်တော် polo ဆိုတဲ့ module ကို reload လုပ်လိုက်မယ်အဲ့ဆိုရင်သူက polo ဆိုတဲ့ module ကို python ဟော polo.py ကနေပြီးတော့reload လုပ်ပြီးတော့ပြီလို့ပြောတယ်အဲ့ချိန်ညာကျွန်တော်လာပြီးတော့ PO အဲ့လို polo.kol ရာကိုလာလို့ရေးပြီးတော့ခေါ်ကြည့်လိုက်အဲ့ဆိုရင် I'm a third module someone created ဆိုရင်ဖြစ်ပြရမယ်အဲ့ဘာကြောင့်လဲဆိုရင်ကျွန်တော်ကreload ဆိုတဲ့ function ကိုသုံးခဲ့လို့ reload ကိုမသုံးခင်တော့ကျွန်တော်လမ်းခေါ်တယ်စာသားပြောင်းပြီးတော့လမ်းခေါ်တယ်ဒါပေမဲ့ I'm a third module wifi cola created ဆိုတာပဲရနေတယ်ဒါပေမဲ့ reload function ကိုလည်းသုံးလဲသုံးပြီးတော့ကျွန်တော်ပြုပြင်လိုက်တဲ့အတိုင်းတိုင်းတန်ဖိုးရတာကျွန်တော်အစားအနေဖြင့်ပြောပြမယ်ကျွန်တော်တို့ဒီမှာ module တစ်ခုကိုဖန်တီးထားတယ် module နာမည်က polo.py ပါတယ် module ထဲမှာကျွန်တော် function တစ်ခုပါတယ် cola ဆိုတဲ့ function အဲ့ဒီ function ကသူ့ကိုခေါ်ခိုင်းရတယ် I'm a third module someone created ဆိုတဲ့အဖြစ်ကိုထုတ်ပေးလိုက်မယ် okay သူကျွန်တော်အဲ့ဒါကို GUI အကူရနေပြီးတော့လှမ်းပြီးတော့ခေါ်ကြည့်ပြီးအသုံးပြုကြည့်မယ်အော်အရင်သင်ခန်းစာမှာသင်ခဲ့တဲ့အတိုင်းကျွန်တော်အသုံးပြုတာကတော့လွယ်တယ်အရင်ဆုံးပါလွတ်လိုက်မယ် module ကိုသုံးမယ်ဆို module ကို import လုပ်ရတယ် module import လုပ်ဖို့ module ရဲ့နာမည်ရေးလိုက်polo ဆိုတဲ့ module ဒီမှာကြည့်ပါကျွန်တော်ရဲ့ module က polo ဆိုတဲ့ module ပါပေါ့တော့ enter ခေါက်လိုက်တယ်ပြီးတော့အဲ့ polo ဆိုတဲ့ module ကိုကျွန်တော်တို့ import လုပ်ပြီးွားပြီဆိုရင်တုံးကျင်လို့ခေါ်သုံးလို့ရပြီအဲ့တော့ကျွန်တော် cola ဆိုပြီးခေါ်သုံးလိုက်တယ်ဒီတော့ I'm a third module someone created ဆိုရဖြစ်ပြရတယ်ဒီမှာကြည့်လိုက်ပါ I'm a third module someone created ဘာကြောင့် I'm a third module လဲ cola က function ဖြစ်နေတယ်သူ့ကိုခေါ်ခိုင်းရရင်ဖြစ်တစ်ခါရထုတ်ပြီးမယ်လို့ပြောထားတယ်ကျွန်တော်အခု module နဲ့အတူတူ function ကိုတစ်ခါရလမ်းပြီးလမ်းခေါ်လိုက်တယ်polo ဆိုတဲ့ module နဲ့သူ့ထဲမှာရှိတဲ့ function ကိုလမ်းခေါ်လိုက်တာဒါကြောင့်မလို့ကျွန်တော်တို့ I'm a third module someone created ဆိုတဲ့အဖြစ်ကိုပေးတယ်ဒီတစ်ဆင့်မှာနောက်တစ်ဆင့်မှာတော့ကျွန်တော်သင်ပေးချင်တာ variable တွေနဲ့ထည့်တုံးတဲ့နည်းပါပဲ function k1 function ဆိုတဲ့ variable တစ်ခုတည်ဆောက်မယ် function ဆိုတဲ့ variable ရဲ့ tempo ကိုကျွန်တော်က a equal to po hello polo.kol ရာ cola လို့ကျွန်တော်တို့ပေးလိုက်မယ်ဒီလိုပေးလိုက်ခြင်းအဖြစ်ကျွန်တော် polo ဆိုတဲ့ module ထဲမှာရှိတဲ့ cola ဆိုတဲ့ function က function ထဲကိုတော့ရောက်နေလိမ့်မယ်funky ဆို variable tempo ဖြစ်သွားတယ်အဲတော့ကျွန်တော် funky ဆို variable ကိုလောက်ခေါ်ကြည့်လိုက်ပါဒါဆိုရင် I'm a third module someone created လို့ပြောဖြစ်ပြလိုက်မယ်ဘယ်လိုဖြစ်သွားတာလဲဆို polo.cola ဆိုတဲ့ polo module ရဲ့ cola ဆိုတဲ့ function က funky ရဲ့အပိုင်းဖြစ်သွားတယ်ဒါကြောင့်မလို့ funky ကိုခေါ်တော့ရင် I'm a third module someone created ဆိုပြီးတော့အဖြေထုတ်ပေးတယ်ဒီ funky ဆိုတဲ့ variable ကိုတတ်မှတ်တော့ရောရိုးရိုးတတ်မှတ်လို့ရတယ်ဒါပေမဲ့ခေါ်တော့တဲ့အခါမှာတော့နောက်ကကွင်းစာဝင်ပေး function တစ်ခုလိုမျိုးကွင်းစာဝင်ပေးထည့်ပေးရမယ်နောက်တစ်ခုကျွန်တော်ပြနေတာကကျွန်တော်တို့ခုဟိုဒီမှာ polo ဆိုတဲ့ module တွေက polo ဆိုတဲ့ function ကိုခေါ်ရင်အဖြေထုတ်ပေးမယ် I'm a third module ဆိုတဲ့အဖြေကိုကျွန်တော်ပြောင်းလိုက်မယ် I am hey
Today is the first day of a new year. Fine year. Okay, today we are going to save time. Fine, so I'm save time. Save money. So I'm going to learn how to use the phone. Give me a minute. I'm at that module. Someone created a piano. Hey, piano, I did a move. Today is the first day of a new year. Now, I'm going to learn how to use the phone.ကျွန်တော်အရင်သင်ခန်းစာတင်ခဲ့ဘူးရေမော်ဂျူးတစ်ခုကိုကျွန်တော်နှစ်ခါ import လုပ်လို့မရဘူးဟိုအစ်စ်လိုချင်ရင်တော့ကျွန်တော်တို့ဒါကိုပိတ်ပြီးတော့ final share ကိုပိတ်ပြီးနောက်တစ်ခေါက်ပြန်ပြီးတော့ပြန်ရောင်းရမယ်ဒါမှအစ်စ်ရမယ်လို့ကျွန်တော်ပြောတယ်အခုတော့အဲ့လိုမဟုတ်တော့ဘူးပြကျွန်တော်တို့ import လုပ်เสียလဲမလို့တော့အုပ်နော်ကျွန်တော်တို့ဟိုဒီ final share ကိုလည်းပိတ်လိုက်เสียမလို့တော့ဘူးကျွန်တော်တို့လုပ်လို့ရတဲ့နည်းလမ်းတစ်ခုပေါ်လာပြီအဲ့ဒါကတော့ reload reload ဆိုတဲ့ function ကိုအသုံးပြုနေမှာပဲReload ဆိုတဲ့ function ကိုအသုံးပြုကျွန်တော်ပို့လို့ဆိုတဲ့ module ကိုပြန်ပြီး reload လုပ်လိုက်မယ် enter ခေါက်လိုက်ရင် module ပို့လို့နော်ပိုလိုဆိုတဲ့ module ကို reload လုပ်ပြီးကြအောင်ကျွန်တော်တို့ပြမယ်သူ့ကို polo.py ဆိုတဲ့ file နဲ့အနေနဲ့ပြီးတော့ reload လုပ်လိုက်တာโอเคဒါဆိုရင်အခုကျွန်တော်တို့တမိုးပြောင်းသွားပြီ polo.pola လို့ရိုက်ထည့်ပြီးတော့ရှာကြည့်လိုက်ပါဒါဆိုရင် today is the first days of a new year ဆိုတဲ့အဖြစ်ကိုထုတ်ပေးမယ်ဘာကြောင့်လဲကျွန်တော်တို့က function reload ကိုသုံးပြီးတော့ reload လုပ်လိုက်တဲ့အတွက်ကြောင့်ကျွန်တော်တို့ပြောင်းလိုက်တဲ့တမိုးကိုအဖြစ်ဖြစ်ရလာတယ် reload မလုပ်ခင်တော့ကကျွန်တော်တို့ရလာတဲ့တမိုးက polo.pola ဆိုမှI'm at that module someone created ပဲရတယ်အဲ့ဒီအချိန်မှာကျွန်တော်တို့ဒီ file ကိုတော့ပြောင်းပြီးွားရင်တော့ပြောင်းပြီးလဲတန်ဖိုးအဟောင်းကိုပဲပေးနေတယ်။ဘာကြောင့်လဲကျွန်တော်တို့ reload မလုပ်သေးလို့ဒါပေမဲ့ import ကိုတော့တုံးလို့မရဘူး import again လုပ်လို့မရဘူး import again လုပ်ချင်တော့ကျွန်တော်မနေ့ကပြောခဲ့လို့ပဲ python share ကိုပိတ်လိုက်ပြီးတော့အစပြန်စရအောင်ခုတော့အစပြန်စရမလို့ပဲねကျွန်တော်တို့က reload ဆိုတဲ့ function လေးကိုသုံးလိုက်တာ ਨੇ အားလုံးအဆင်ပြေသွားတယ်။ဒီနေ့သင်ခဲ့တာကတော့ဒီလောက်ပါပဲခင်ဗျာကျေးဇူးများလိုက်တင်ပါတယ်